ဟုတ်ဒီအိမ်လေးကအရှင်မင်းဖေဖေနဲ့မမေအတွက်ဆိုပြီးတော့ပေါ့နော်အားတည်တည်ဆိုင်ဆိုင်ရည်ရွယ်ပြီးတော့ဝယ်ပေးထားတာပါလက်ရှိပြင်နေတော့ပေါ့နော်အရောင်လေး match ဖြစ်တဲ့ကိစ္စတော့မမေရွေးရကိုအရှင်မင်းကတော့ပန်းရောင်တစ်ခုပဲဒီပန်းရောင်လေးပဲကြိုက်ပါတယ်ဆိုပြီးတော့ဒီရောင်လေးတစ်ခုပဲရွေးတာပေါ့နော်အိမ်လေးကညီမလေး450လောက်ကြာသွားမှာပေါ့ဘယ်မှပြန်ခင်ပါစီစဉ်လဲဆိုတော့တင်းရင်100နဲ့ကတော့သွားခြင်းပါတယ်လို့ဟေးဟေးဟေးဒီရင်ရိုင်းတီးပြေပါလေပြေပါလေပေးရစုနဲ့တလုံးတဝါပြေပါစီလို့နော်ဟိုကိုကြီးတို့မင်္ဂလာပါဟိုအာရှင်မင်းကဒီနေ့ဒီအိမ်လေးနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီအိမ်လေးကရှင်မင်းကိုယ်တိုင်ဝယ်ထားတဲ့အိမ်လေးပါအာရှင်မင်းချွေးနေစာလေးနဲ့ပေါ့နော်ရှင်မင်းဖေဖေနဲ့မမေကိုအာဝယ်ပေးခြင်းနေတဲ့ဆန္ဒလေးကိုပြည့်သွားအောင်လို့ဆိုပြီးတော့ရှင်မင်းဒီအိမ်လေးဝယ်ထားတာပါအာလိုက်ကြည့်ပေးပါဦးနော်ဟောဒီအိမ်လေးကရှင်မင်းဖေဖေနဲ့မမေအတွက်ဆိုပြီးတော့ပေါ့နော်အာတည်တည်ဆိုင်ဆိုင်ရည်ရွယ်ပြီးတော့ဝယ်ပေးထားတာပါအာအိမ်ကတော့လက်ရှိပြင်နေတော့ပေါ့နော်အများကြီးတော့ဟိုတချို့နေရာလေးမပြီးသေးဘူးတချို့နေရာလေးရကြံနေသေးတယ်အတတ်နိုင်ဆုံးလေးတော့ပြီးအောင်လုပ်သွားတာပေါ့နော်ဒီတလခွင့်ရလို့နိုင်ငံခြားကနေပြန်လာတဲ့အတော်အတွင်းမှာပြီးသွားအောင်လို့ဆိုပြီးတော့လုပ်ညာပဲအဲအခုဖေဖေနဲ့မေမေကိုဒါအိမ်လေးလိုက်ပြီးပြပေးတာပါအဲအမေဟိုအရင်အိမ်ကကျတော့ကျင်းနေလေးတအားလေဟိုတအားကျင်းနေနောက်ပြီးတော့ဟိုမလဲဦးမင်းနိုင်ကလည်းနောက်ပြီးတော့အဖော်မရှိရင်လည်းမနေနိုင်ဘူးအဲ့တော့ဒီဟာလေးကတော့နည်းနည်းကျေတာပေါ့နော်သူအခန်းလေးနဲ့သူဆိုတော့လေအဲ့တော့ပြီးတော့သူမျိုးတွေလည်းရှိတဲ့အခါကျတော့သူ့အတွက်ကအဖော်ရှိတဲ့စကားပြောဖို့ဘာပြောလမ်းလျှောက်ဖို့တွေ့ဖို့ဆိုလို့ရှိရင်တော့သူစိတ်ကလေးကြည်နူးလာပေါ့နော်ဟိုကျမကြီးကလည်းဟိုဆေးတဝက်ဟိုလူကိုယ့်ရဲ့ဥစားလေးသူသူလူတဝက်သူ့ကိုကုပေးနေရတာစိတ်နဲ့ပေါ့နော်စိတ်နဲ့ကုပေးနေရတာဆိုတော့လေတော်တော်လေးတော့အခုကျမကြီးကတော်တော်မကောင်းနေတဲ့ကြားထဲကနေပြီးတော့ဒီသမီးပြန်လာတဲ့ကတော်တော်ကိုပြောအကောင်းနေတာအဲ့ဒါအရန်ကိုပြောနေတာသူအဲ့ဒါဒီအိမ်ကိုလည်းသူကသဘောကျတယ်သူဟိုနေရတော့မှအဲ့ဒါအဲ့လိုပဲပြင်းနေလာတယ်ပါဆိုရင်ပြန်ဖို့ခေါ်ရင်မပြန်ဘူးတဲ့သူကအဲ့လိုဖဖေကိုကြတော့လေအဲ့လိုဆွေမျိုးသားချင်းတွေရှိတဲ့နေရာပြီးတော့အဖေပေါင်းရှိတဲ့နေရာမှာဟိုမှာကြတော့အမေမေနဲ့နှစ်ယောက်တည်းကြတော့ဖဖေကတိတ်ပြီးတော့ memory တွေတိတ်ပြီးအလုံးမလုံးနိုင်ဘူးပေါ့နော်အခုလိုကြတော့အဲ့လိုမျိုးဆွေမျိုးတွေရှိနေလို့ရှင်ဝေးဝေးနမှတ်မိနေရောဟုတ်လားဟုတ်တယ်ဟုတ်တယ်ဟုတ်တယ်တဲ့ဟုတ်ကဲရှင်မင်းကလည်းပြီးတော့ကြာကြီးနေလို့ရတဲ့လူမဟုတ်တော့လေအခုဆိုလို့ရှိရင်ပဲမနက်ဖြန်ဆိုပြန်တော့မှာအာတလပဲအချိန်ရတာဆိုတော့အာဒီတလအတွင်းမှာဟိုအဖေနဲ့အမေကိုတွေ့ရအောင်အခုတော့2 ရက်တော့ရှိတော့မယ်ပေါ့နော်2 ရက်ရှိပြီနိုင်ငံခြားသွားနေတာကိုနိုင်ငံခြားကနေပြန်လာတဲ့အချိန်လေးမှာအခုလိုမျိုးပျော့ပျော့ရွှင်ရွှင်တွေ့ရတယ်ပေါ့ဖေဖေကရှင်မင်းမရောက်ခင်တော့ဆိုရှင်နေသိမ့်မကောင်းဒါပေမဲ့ရှင်မင်းရောက်လဲရောက်လာမမေကပြောဟဲ့ဒုက္ခစေးတိုက်တလေတလားအောင်အောင်မရတယ်တဲ့ခါရဲချက်ချင်းကိုကောင်းသွားတာတဲ့အဲ့ဒါအခုဒီအချိန်ကာလမှာတော့တော်တော်လေးကိုပြောနေတာအဲ့နဲ့ဒီမှာပဲတော့နေတော့မယ်လို့စဉ်းစားကိုဒီအမနေရပြောတာတို့ပါရဲ့ညော်ဒါဘူးအိမ်ကြီးကျွန်တော်အိမ်အဲ့ကျွန်တော်အိမ်ဟုတ်ကျွန်တော်အိမ်တားနေပြီဘသူဝယ်ပေးတာလဲကဲဘသူဝယ်ပေးတာလဲဘသူဝယ်ပေးတာလဲဒီတမီဝယ်ပေးတာအဲ့တမီဝယ်ပေးတာအဲ့တမီဝယ်ပေးတာနည်းနည်းလေးပြောပါဦးသူချင်းမင်းအဲ့ချင်းမင်းသူဟုတ်တယ်တမီချင်းမင်းသူကြကလေးရှင်လေးကတဲ့ဒါကမမေးအိုင်ဒီယာပါဒီနေရာလေးတွေအကုန်လုံးကဒီအာပလာစတာကောနစ်ကလေးတွေအကုန်လုံးမမေးရနေပြီးတော့ဒီနေရာလေးဒီလိုလေးလှုပ်ချင်တယ်ဆိုပြီးတော့ရွေးရရှင်မင်းကကြတော့ဆေးအရောင်တော့ရှင်မင်းရွေးတာပေါ့နော်ပန်းအောင်လေးလိုချင်တာဆိုပြီးတော့ရှင်မင်းအိမ်ကိုတော့ပန်းအောင်လေးရွေးထားတယ်ဒါပေမဲ့ဒီပလာစတာကောနစ်ကလေးတွေအကုန်လုံးလိုမီးဆိုင်လေးတွေကအစားအကုန်လုံးကအာမမေးပဲလှုပ်ထားတာပေါ့နော်နောက်ပြီးရင်စင်လေးတွေတခုလေးအလိုနိုင်ရန်ကတ်ကလေးတွေလည်းလှုပ်ဖို့စီစဉ်ရှိရဲဒါပေမဲ့အဲ့ဒါတော့မမေးအားမှာပဲပေါ့နော်ဘယ်နဲ့မမေးအဆင်ပြေတော့မှာပဲလှုပ်မယ်လို့အိမ်ကတော့ဒါမှဇင်းဇင်းဖြစ်သေးဦးသိပြီဟုတ်ဖခင်ကဟုတ်ဖခင်ကဒီဘက်မှာဒါဖခင်ကရှိရဲဒါအိမ်ပြောင်းနဲ့ရက်ကြလို့ရှင်ပေါ့နော်အိမ်ပြောင်းလို့ရှင်တော့ဒီဘက်မှာဖျားကန်းလေးတွေထားမယ်အာနောက်ပြီးရင်အာစာအုပ်စင်လေးတွေကအစားဒီဘက်မှာထားဖို့တော့အစီအစဉ်ရှိတယ်ဒီအခန်းလေးကတော့ဒါဧကန်အဲဒါပေမဲ့ဧကန်နေပါရဲ့အရန်အကျေကြီးတော့မဟုတ်ဘူးပေါ့နော်အခန်း3ခန်းပါတယ်နောက်ပြီးတော့ဧကန်လေးရဲ့ kitchen လေးရဲ့ open kitchen ရှိရဲ့ပေါ့နော် open kitchen လေးရှိရဲ့အဲဧကန်ကတော့လောလောဆယ်အာဆက်တီလေးတွေကတော့ဒီလောက်ပဲဆင်ထားသေးတယ်အာနောက်အိမ်ပြောင်းတော့မှာပဲဂျန်တဲ့ပစ္စည်းတွေဆက်ပြီးတော့ထည့်တော့မယ်ပေါ့နော်ဟုတ်ဒီအရောင်ကာလာအာဆက်တီအရောင်ကာလာအဆက်တီကိစ္စကြီးပြောပြမယ်ဆက်တီကမမင်းနဲ့ရှင်မင်းနဲ့ရွေးတာအာ
အစတော့ကတော့ရွေးထားတာအဲ့လိုအသားရောင်လေးပေါ့နော်အသားရောင်လေးကိုရွေးမယ်လို့အသားရောင်ဆိုတာအဲ့လိုအဝါဘက်လူတဲ့အသားရောင်မျိုးရွေးမယ်ဆိုပြီးတော့ဒါပေမဲ့ဆိုင်လဲရောက်လဲရောက်ကောမမေကပြောတယ်ဟဲ့ဒီရောင်လေးလာတယ်ဒီရောင်လေးရွေးမယ်ဆိုပြီးတော့ပဲအဲ့ဒါဒီရောင်လေးကိုရွေးပြလိုက်တာပေါ့နော်အရောင်လေးတွေအစပြီးတော့အိမ်မှာဟုတ်ရောင်လေးတော့နည်းရဲ့အရောင်နဲ့ကွက်တီအရောင်နေ match ဖြစ်တဲ့ကိစ္စတော့မမေရွေးတာအကုန်လုံးအရောင်နေအကုန်လုံးဟဲ့ဒီရောင်နဲ့ဒီရောင်နဲ့ဘယ်လိုလာတယ်ဒီအိမ်မှာရှိရဲ့အခုလိုဒီတကားအရောင်လေးတွေဒီလက်ဒီကြီးပေါင်းအရောင်လေးတွေအစအမေမေပဲရွေးထားတာအာရှင်မင်းကတော့ပန်းရောင်တစ်ခုပဲဒီပန်းရောင်လေးပဲကြိုက်ပါတယ်ဆိုပြီးတော့ဒီအရောင်လေးတစ်ခုပဲရွေးတာပေါ့နော်အာပြီးတော့ဒီမှာအခန်းသုံးခန်းဖျားခန်းပြီးသွားပြီဆိုတော့ဒီအလဲခန်းလေးအလဲခန်းလေးကတော့ဟို special လုပ်မှာပေါ့နော်ဘာလို့ဆိုရှင်မင်းနေမှာဆိုပြီးတော့ဘယ်တော့ပြန်နေပြန်မလဲတော့မသိသေးဘူးအခုဒါလေးကတော့ရှင်မင်းခန်းလေးဘာမှမပြင်ရသေးဘူး။ပစ္စည်းကတော့ရှိတဲ့ဟာတွေအကုန်ထည့်ထားတာလောလောဆယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ဆိုပြီးတော့ဟိုအိမ်မှာနေနေတဲ့ပစ္စည်းအားလေးထည့်ထား။ဒီခန်းထဲမှာရှင်မင်းကိုအိမ်ရလေးထားမယ်။နောက်ပြီးတော့ရှင်စပွဲကုန်လေးထားမယ်။ဒါနောက်ပြန်လာတဲ့အချိန်ကြရင်ပေါ့လုပ်ပြင်မယ်ပေါ့။ဒီခန်းကအခုဖဖေနဲ့မမေနဲ့နေဖို့အတွက်ထားထားပါဘောเนาะအခန်းကဟိုအလေခန်းထက်နည်းနည်းလေးပိုကျဲတယ်ဒီအခန်းမှာကအဲ့တော့ဖေဖေနဲ့မမေထားမယ်ဆိုလို့ရှိရင်အေးရာထားလို့ရမယ်ပြီးရင်ဗီဒီယိုတွေလည်းထားလို့ရမယ်အခန်းထဲမှာအဲ့မှာအရန်အကျည်တော့မဟုတ်ပါဘူးအိမ်ကတော့လေအိမ်ကတော့ပုံမှန် site ကလေးပါပဲဒါပေမဲ့နေလို့တော့အဆင်ပြေတယ်ဘောเนาะနောက်ပြီးသွားရင်ဒီဘက်မှာက kitchen ရှိတယ်kitchen က open kitchen ပဲလုပ်ထားတာပေါ့နော်။ဟိုဒီဘက်မှာမမေနောက်အိမ်ပြောင်းတဲ့အခါကျလို့ရှိရင်တော့ကျန်တဲ့ဆင်လေးတွေထားဖို့တော့လုပ်ထားတယ်။လောလောဆယ်တော့ဒီလောက်ကလေးပဲပေါ့နော်။ဒီအယောင်လေးတွေကစားဒီတကားလေးရောအကုန်လုံးအမေမေပဲဒီအယောင်နေဒီအယောင်နေကြိုက်တယ်ဆိုပြီးတော့လုပ်ထားတာ။ဒီရေပိုက်ကလေးတွေကတော့ရှင်မင်းပြောတာပေါ့နော်။မမေဒီရေပိုက်ကလေးတော့သမီးဒီလိုလေးလှုပ်ချင်တယ်။ထပ်ပြီးတော့လှုပ်ဆရာတွေအများကြီးကြံသေးတယ်။ဒါတချို့ဟာတွေကမပြီးသေးဘူး။အဲ့တော့လောလောဆယ်တော့ဒီလောက်ပါပဲပေါ့နော်။နောက်ပြီးရင်ဟိုဘက်အချမ်းမှာကဒါအိမ်သာရေချိုးကန်ဟုတ်ရှိဒီဘက်ကအိမ်သာဖေဖေအတွက်ကဘူတိုင်းရေးကြည့်တာဆိုတော့လောလောဆယ်တော့ဘူတိုင်းနဲ့လှုပ်ထားတာပေါ့နော်ဟုတ်ဒါတော့ရေချိုးကန်ပေါ့ဟုတ်ဒီလေးရောက်တော့ကြာပါလေဒီအိမ်လေးကညီမလေး450လောက်ကြာသွားမှာပေါ့ဘာလို့ဆိုတော့ဟိုအိမ်ပြင်နာရောဘာရောအကုန်လုံးနဲ့ဆိုတော့လေဟုတ်450ကျော်လောက်ရှိပါမယ်ဟုတ်ဟုတ်ပြင်နေရတယ်ကျန်တာလို့ရှိရပြင်နေပြီအိမ်ပိုင်းနဲ့အဲ့လိုဝက်ဘေ့ချင်းနဲ့ဆန်းလာနေပါလားတော့ဘယ်ဟာဖြစ်ဖြစ်ကတော့အဖေနဲ့အမေတို့ပဲအဓိကကတော့ဘယ်ဟာပဲဖြစ်ဖြစ်အလုပ်သွားပြီးတော့စလုပ်ကြရတယ်လေဒါဖေဖေနဲ့မမေတို့ဟောအကုန်လုပ်ပေးချင်တာအဓိကနိုင်ငံခြားသွားတယ်ဆိုတာကလည်းမမေကသွားစေချင်တာမမေကငငယ်လေးကလေးကနိုင်ငံခြားသွားဖို့လုံနိုင်ငံခြားသွားဖို့လုံနေပေါ့နော်အဲ့လိုပညာသင်ပြီးသွားဖို့နဲ့ဟောအဲ့လိုမျိုးသွားစေချင်တာဒါပေမဲ့ဖစ်ကာလာတွေကြာလဲဖြစ်နေရောလေအများကြီးတိတ်ပြီးတော့ဟိုကိုထင်တာလိုမျိုးပညာရေးကိစ္စဘက်ကိုလှည့်လို့အရင်မရလိုက်ဘူးဒါပေမဲ့ပညာရေးကတော့အခုရှင်မင်းပြန်လို့ရှိရင်တော့အကြောင်းနေဆက်တက်မယ်ပေါ့နော်ဟုတ်အကြောင်းနေဆက်တက်ကိုလည်းလုပ်ထားတယ်လက်ရှိကတော့အခုဒူဘိုင်းမှာမတ်ကဲဆိုရဲဆေးရုံမှာ office ပိုင်းနေပဲလုပ်နေတာပေါ့နော်တစ်ခါနောက်တစ်ခါထပ်သွားရင်တော့ဒီတက်ကျဲအိမ်ဝယ်ဖို့စဉ်းစားရတယ်အမှန်တော့ကားဝယ်ပေးခြင်းနေပေါ့နော်ကားဝယ်ပေးဖို့ကြတော့ဖေဖေနဲ့မေမေက2ယောက်တည်းကြံမှဖြစ်တဲ့အတွက်လေဘယ်သူမှမကူညီပြီးတော့ဟိုဖြစ်ပေးကားမောင်းပေးလို့ဆိုတာလည်းမလွယ်ဘူးဖေဖေနဲ့မေမေလည်းဟိုကားမောင်းလို့ကမလွယ်တာဆိုတော့လေဖေဖေကကျမ်းမကြီးကသိကောင်းတော့တာမဟုတ်အဲ့တော့မေမေလည်းပဲမသွားနိုင်တာဆိုတော့တာမီတာဖာ3ယောက်တည်းရှိရလေအဲ့တော့ကားကတော့ရှင်မင်းတော့အပြီးပြန်လာတဲ့ခါကြမှာပဲဒီခါလေးနေလိုက်တော့ဒီတော့ပြန်လာတော့ခင်ဗျားမေလို့ဒါအဲ့အိမ်ကူဝယ်ပေးနိုင်တယ်ပြီးတော့တခြားရောအခုပြန်တော့မှာတော့ပြန်ငယ်ရောဒါပါအစီအစဉ်လေးရှိသေးတယ်။အောင်ကျန်ငယ်ရှင်မင်းမပြန်ငယ်ပါအစီအစဉ်လဲဆိုတော့ဖေဖေနဲ့မေမေကိုတင်းတရာနဲ့ကတော့သွားကြပါရဲ့လို့ဒီမှာဖေဖေနဲ့မေမေတော့ဟုတ်ဟုတ်ဖေဖေကိင်းနဲ့ဖေဖေနဲ့မေမေကိုတမီးတော့ဟာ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 ဘုန်းကန်ကြီးကိုအသက်ကြီးအသက်ရှိပါစေ။ဟုတ်ဖေဖေနဲ့မေမေကတော့ပါမယ်။ယေးကိုရင်းနှင်းချက်တွေလည်းအောင်မြင်ပါစေပြီးလို့ရှိရင်အဲ့ဒီရင်းနှင်းချက်တွေလည်းဟိုဟာစူးစမ်းသလောက်အောင်မြင်မှုတွေအများကြီးရပါစေနော်အခုဒီတဲ့မကမိဖကိုတို့လုပ်ကြရတဲ့အတွက်ကြောင့်မို့လို့အလုပ်ခိုင်းနေတဲ့အဆင်ပြေပါစေတော့အခုဆိုလို့ရှိရင်သမီးလေးကအိမ်ဂန်တခန်းရေနောက်ပြီးတော့ဒီလိုအပ်တိုင်းသုံးဖို့ဆိုပြီးတော့တင်းတရားနေပေါ့နော်အဲ့ဒါဒါကလည်းသူဒီကြားထဲမှာလည်းသူအားသုံးနေတော့တားသုံးနေဆိုတာပေါ့နော်သူဟိုမှာဆိုလို့ရှိရင်အရန်ကစင်းနေတယ်အဲ့ဒီမှာကျတော့သူဟိုမိဘရဲ့စာတော့လေကိုရင်းဖြစ်အောင်ဆိုပြီးတော့သူအဲ့လိုအပ်တာလေလိုအပ်တာလေသူသုံးဖို့ဆိုပြီးတော့အရန်လိမ့်ပါတဲ့ကလေးအဲမထင်မှဖူးပေါ့နော်မထင်အောင်မထင်ထားဘူးလိမ့်မလိမ့်မှလည်းမဟုတ်ဘူးပေါ့နော်
Ramai tu kan, miba boh mati dah dek. Kali malu lah mesti tu alih yang mana ni. Yang nak buat ni, tu gay ni le senbi le. Eh, tu. No, nak buat apa? Cek dulu dua mati lau di senbi amian lah le soroli. Raja malu ni le andia lo. Oh, abe le. Wah, jeji dah. Kuri muiji ya jeji ambu bu. Oh, biasa si biasa dek ye. Cek muiji muiji surat guna gulai lah abe ni. Raja malu. Mie biasa ye, tadi ye, nampu jo isuai lula kuriya, bano, rada mie ni tadi biri. Oh, pasal ni ada berjuwe, malah ini ni biasa ni ni tuai biri, mie ni juga suhu, no. Biar biru sih kui lah, pasir biru. Eh, pasir biru. Oh iya, tadi ye. Oh ni macam siapa ni? Oh. Hei, hei, hei. Hei, hei, hei. Di di rumah ni. Di rumah. Biar sunat dalam rumah ini baju. Di luar, hey, okay, okay. Oh, biar yang lari cing malih. Ajaran biar, ajaran solusi ni le memenye kune ya di matua kini cing ya di tu dolly buar buar esok. Oh, pepe dua pono di ka pepe dua dah buar eh. Ima pepe siway nenek esen mbi di jema isafik kerja tu dolly bermana. Oh, nama aku cing malah pepe esok. Pepe jemai itu aku, totally ke use side bini lah. Aku lau tipsnya lah, aku itu aku, cemil lah use aja, kan? Memilih aje, hey, saya dah macam ni, bapa macam ni, miba ini, we ni, tapi memeh, saya dah macam aku, mienya mai, aku lu so video call isu lah, mienya call ni asal ni, aloh, use aja lah, aku le app je deh, aloh, aku pian lah, eh, cemah, aku pian tu ya, aku pian barai lo, aku be, mida tu aku tengah sih deh, kan? Tapi memeh, aku ni cemah, mida tu video sih deh, kelili jang li, kan? Aku ni mau li lu thar. ไม่ใช่หรอกโอเคได้ไหมล่ะนี่ก็ต้องไปเรียนเยอะสุดขนาดนั้นเอ้ยหมดจังเลยอะไรตายเหรอวะลิ โอ้สัตว์ต้องเนี่ยชีวิตสุดเลยสัตว์ต้องเนี่ยชีวิตนะพี่เราเลยดูว่าเลยโหจังเลยหนูตอนนี้สั่งลุยละมาโหบุ๋นเนาะดูเลยหนูเพี้ยนเลยเนาะเลยโอ้น้องสงจันนี่ใช่ไหมอะเป็นเราที่เดียวเลยดิล่ะเอ้ยเนี่ยว่าเลยเฮ้ยเลยนี่กูเลยหนูขอเลยเอ้ยเนี่ยไอ้นี่กูเลยอะเนี่ยตู้เอาไปตู้เขาอะเนี่ยตู้ลงมือเลยมาเช็ดได้พูดเลยงานเลยตู้ลงมือเลยมาพูดเลยไอ้ลงมือที่เดียวอะเนี่ยอันนี้เนี่ยไอ้กันนี่เนี่ยแต่อาชีพของเรา
ไม่ใช่ไม่เอาไม่เอาเนาะโกยอ่ะอารมณ์อยู่บ่เนาะมีตาสุเลหลุผิดเนี่ยสอเลี่ยวลงอ่ะดิเออเอาเปลี่ยนแล้วไอ้เฉยไม่ရှိတော့อะไรแกไม่ရှိတော့อูบ่อ๋ออกูเลยสิเว้ตั๋วแกไล่จ๋าเนาะอะล่ะนี่ตะคู่တော့ไอ้มาโหวันเดวันเนวันตาบ่เนาะอะล่ะนี่တော့ရှိตั๋วอ่ะบ่ဟုတ် ပြောရဲကူးစားအောင်လေပြေးပါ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 အဲ့တော့ပြေးတက်ကြီးပျော်ရွှင်အောင်ဖေဖေပြောပြဘယ်လောက်အထိဖေဖေပြောလဲအေးတမီးအခုလိုမျိုးဖေဖေကိုအဲအင်းလေးနဲ့ထားနိုင်တဲ့အတွက်အင်းလေးဝယ်ပေးနိုင်တဲ့အတွက်ဖေဖေဘယ်လောက်အထိပြောလဲပြောပြအဲ့ဒါဟုတ်ပြောပြလားလက်ကုံပြောလားလေလက်ကုံပြောလေလက်ကုံပြောလေဟုတ်လားအေး လက်ကုံပြောလားလက်ကုံပြောအားလုံးပဲကျေးဇူးတင်ပါတယ်ခုလိုမျိုးအချိန်ပေးပြီးကြီးရှုပ်ပေးရတဲ့အတွက်ပြီးတော့နောက်ဆုံးအားပေးတဲ့ကြိုးပြောပြချင်တာတော့ဂျိုးလက်ကျူးစားပါလို့ပြီးတော့ဖေဖေမေမေကိုလည်းဒီထက်ပို့ပြီးတော့ဂယူဆိုင်ပေးကြပါလို့အဲ့ဒါလေးလည်းပြောချင်ပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်ဟုတ်အဲ့ဆိုအဲ့ကွယ်အဲ့ကွယ်လက်ကုံအဲ့ကွယ်တတ်တာအားလုံးကျေးဇူးတင်ပါတယ